ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်ကလေးတုံးတိုင်းကြီးရွာမှာဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲတွင်စစ်ကောင်စီတပ်ဘက်ကတရင်မှုနဲ့တခွဲမှုတွေပါဝင်10ဦးထက်မနည်းသေဆုံးထားတယ်လို့နဂနီစစ်ကြောင်းကစက်တင်ဘာလ18ရက်နေ့မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ14ရက်နေ့ကစပြီး KNU တပ်မ6အုတ်ချုပ်နယ်မြေကလေးတုံးတိုင်းကြီးရွာတဲ့ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNNA ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲတွေစတင်ဖြစ်ပွားခဲ့တာပါ။တိုက်ပွဲစတင်ဖြစ်ွားတဲ့အဲ့ဒီနေ့မှာပဲစစ်ကောင်စီတပ်ဘက်အထိနာပြီးပြန်လည်ဆုတ်ခွာသွားခဲ့တယ်လို့တိုက်ပွဲတွင်စစ်ကောင်စီတပ်ဘက်က MI-35 ရဟတ်ယာဉ်နဲ့25မိနစ်နီးပါးလာရောက်ပစ်ခဲ့တဲ့အပြင်အဘိယွာအမြောက်တပ်ကနေလည်း122မမဟောင်းဝစ်စာလက်နက်ကြီးတွေနဲ့ပစ်ကူပေးခဲ့ပါတယ်။ခလေကွန်တိုင်းကြီးရွာတိုက်ပွဲမှာစစ်ကောင်စီရဲ့ဒုတိယဗိုလ်မှူးကြီးတယင်းမှုတဦးကိုနဂနီစစ်ကြောင်းဘက်ကပစ်ခတ်လိုက်တဲ့စနိုက်ပါကြောင့်သေဆုံးသွားခဲ့ရပြီး BG ရဲ့တပ်ခွဲမှုပါဝင်အားလုံး10ဦးတက်မနေသေဆုံးခဲ့ကခနဦးတန်ရရရှိခဲ့တယ်လို့ဒုပင်ကျင်းမှာပါရှိပါတယ်။တိုက်ပွဲတွင်ငကနီစစ်ကြောင်းကရဲဘော်တို့မြင့်မြတ်စွာအသက်ပေးလူသွားခဲ့ရတယ်လို့ပေါ်ပြပါတယ်။ဒီကနေ့စတိမလ18ရက်နေ့မနက်ပိုင်းမှာလဲကလေကွန်တိုင်းကြီးရွာတွင်စစ်ကောင်စီတပ်နဲ့ KNNA ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေရဲ့ပြောဆိုချက်တွေရသိရပါတယ်။ကလေကွန်တိုင်းကြီးရွာအုပ်စုတွင်ဖြစ်ပွားနေတဲ့တိုက်ပွဲကြောင့်ဒေသခံပြည်သူ15,000ကျော်ဟာလက်တလုံးမှာစစ်ပေးတင်းရှောင်နေရပြီးစစ်ပေးရှောင်ခဲ့ရတဲ့ဒေသခံပြည်သူတွေဟာမိုးစမပြေရာသွင်းမှုနဲ့တောင်ကျရေးစီးဆင်းမှုကြောင့်နေရာတိုင်းကမိုးကာတွေလုံလောက်မှုမရှိတဲ့ပြင်စစ်ပေးဆောင်စခန်းလည်းတည်သက်မရှိတဲ့အတွက်အခက်အခဲများစွာရင်ဆိုင်နေရတယ်လို့ KNU ကထုတ်ပြန်ထားပါတယ်။